တူပါယို MRT မှာဆင်းပြီးမိနစ်အနည်းငယ်လောက်လဲလျှောက်ပြီးသွားပါမယ်။တော့ post-it ကုတ်လေး share လုပ်ပေးထားပါတယ်။ကိုကခုမှပထမဆုံးစပြီးသွားမှဆိုရင် Google Map ကိုအသုံးပြုပြီးသွားနိုင်ပါတယ်။ start point နဲ့ end point ကိုထည့်ဖို့အတွက် Google Map ရဲ့အောက်ခြေ corner လေးမှာရှိနေတဲ့direction ပုံစံ icon လေးကိုနှိပ်လိုက်ပါ။ start and destination ဆိုတဲ့ box လေးနှစ်ခုကြာလာပါမယ်။ start point မှာ တူပါယို MRT station ဆိုပြီးရိုက်လိုက်ပါ။ destination ဆုံးမမှာ Burmese Buddhist Temple ဆိုပြီးရိုက်ပါတူပါယို MRT ကနေမြန်မာကျောင်းကို18မိနစ်လောက်လမ်းလျှောက်ရပါမယ်။ Google Map မှာပါတဲ့လမ်းကြောင်းလေးတွေကို refer လုပ်ပြီးတော့လည်းသွားနိုင်ပါတယ်။ဒါကတော့ဘုန်းကြီးကျောင်းအဝင်လမ်းပါပုံမှာ start point နဲ့ end point ကိုဝိုင်းပြထားတာပါ GPS ဖွင့်ပြီးလမ်းကြောင်းလေးတိုင်းသွားနိုင်ပါတယ်